ကျောင်းသားစကိုင်းဒါကြီးဒီမှာခန်းစနေကြီးမျိုးတွေကပေါင်းကလာကြည့်ရမှာပေါ့ဗျာ။ဒါမိဘတင်ပြည်ပြည်တွေအတွက်ဆိုတာချင်းလို့ရောမှာမာမိတ်တပေါင်းစုမှာဒါစနေခါတာဆံများကိုဒါပါရောက်ပြီးတော့မှလူတန်းပေးခြင်းဖြစ်ပါတယ်ခင်ဗျာ။အဲ့ဒီအဲ့ဒီအဲ့ဒီကနေကျွန်တော်တို့အဲ့ဒီဘက်ဆံပြီးတော့အဲ့ဒီအဲ့ဒီဘက်ဆံအဲ့ဒီကိုရိုက်ရတာအဲ့ဒါတောင်းသွားကြမယ်တောင်းသွားကြပြုတ်ပြုတ်ပြုတ်